ဆန္ဒမှာကျူဆိုပါတယ်ဒီနေ့က Flutter ဆိုတာဘာလဲဆိုတဲ့အကြောင်းအပြပြသွားမှာဖြစ်ပါတယ် Flutter ဆိုတာအဲ့ Flutter is a UI toolkit ပေါ့နော် Flutter က user interface toolkit တစ်ခုဖြစ်တယ် for creating fast beautiful natively combined mobile application Flutter နဲ့သူကအရင်မြင်မြင်ဆန်ဆန်နဲ့ပေါ့နော် application တွေကို develop လုပ်နိုင်တယ်ပြီးရင်လှပတဲ့ design widget မျိုးစုံနဲ့ဖန်တီးလို့ရတယ်ပြီးလို့ရှိရင်သူကnative mobile application တွေအတွက်ပေါ့နော်ရေးဆွဲထားတဲ့ UI toolkit တစ်ခုဖြစ်တယ်ပြီးလို့ရှိရင် Web 1 programming language အ single code base ဆိုရင်သူက programming language တစ်ခုတည်းနဲ့ single code base တစ်ခုတည်းနဲ့ရေးသားလို့ရနိုင်တယ်ပေါ့နော်ပြီး it is used to build applications for mobile web and desktop ဆိုတော့Flutter ကကြတော့ Flutter နဲ့ mobile application တွေmobile application တွေမှာလုပ်တဲ့ပေါ့နော် mobile software တွေကိုဖန်တီးလို့ရတယ် mobile software ကိုတော့မှ for both Android and iOS ပေါ့နော် Android ကို iOS မှာလုပ်တဲ့ application တွေကိုဖန်တီးလို့ရတယ်ပြီးလို့ရှိရင် website တွေကိုလည်းရေးလို့ရနေပြီပြီး desktop application တွေကိုလည်းဖန်တီးလို့ရနေပြီဒီထဲမှာသူ့ရဲ့အကောင်းဆုံးအားသာချက်ကတော့သူ mobile application တွေကိုပေါ့နော် Android ကို iOS application တွေကိုဖန်တီးပေးနိုင်ခြင်းပဲဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ပုံမှန်ဆိုရင် Android application တွေပေါ့နော် Android application ဆိုတာတခြား Apple မဟုတ်တဲ့ဖုန်းတွေပေါ့နော် Samsung Huawei အဲ့လိုမျိုးအများကြီးရှိမယ်ပေါ့နော်အဲ့လို Android application အဲ့လို Android ဖုန်းတွေအတွက်အလုပ်လုပ်တဲ့ software တွေကိုထုတ်ပေးတယ်ပေါ့နော်အဲ့ဒါကို Android Studio နဲ့ရေးတယ်အဲ့ဒါကို Android Studio နဲ့ထွက်လာတဲ့ application တွေကို Android ဖုန်းမှာပဲသုံးလို့ရတယ်ပေါ့နော်ပြီးလို့ရှိရင် Apple နဲ့ရေးမယ်ဆိုလို့ရှိရင်လည်းApple ကနေထွက်လာတဲ့ application တွေက iPhone တွေမှာပဲသုံးလို့ရမယ်အဲ့လိုမျိုး development နှစ်ခုလုပ်ရမယ်နော်ပေါ့နော် single ပုံမှန်တိုင်းဆိုရင် single code base နှစ်ခု single code base မဟုတ်ဘဲနဲ့ code base နှစ်ခုလိုတယ်ပြီးရင် language ကလည်း programming language ကလည်းiOS ဖုန်းတွေအတွက်ရေးမယ်ဆိုလို့ရှိရင် Apple ဖုန်းတွေအတွက်ရေးမယ်ဆိုလို့ရှိရင်သူက Objective C ဒါမှမဟုတ် Swift ဆိုတဲ့ programming language ကိုလေ့လာရမယ်ဒီမှာ Android မှာဆိုလို့ရှိရင်လည်း Java ကိုလေ့လာမလားဒါမှမဟုတ် Kotlin နဲ့ရေးမလားCC++ အဲ့လိုမျိုးနဲ့ရေးမလားဆိုပြီးတော့သူမှလည်း language ရှိရပါတော့အဲ့ဆိုတော့တကယ်လို့software တစ်ခုတည်ပြင်ခြင်းနဲ့အဲ့ software က Android ဖုန်းတွေမှာလည်းအလုပ်လုပ်ခြင်းနဲ့ Apple ဖုန်းတွေမှာလည်း iOS အတွက်လည်းအလုပ်လုပ်ခြင်းနဲ့ဆိုလို့ရှိရင်သူကlanguage တွေလည်းနှစ်မျိုးlanguage ကိုအနည်းဆုံးနှစ်မျိုးလေ့လာရမယ်ပြီး code base ကလည်းအနည်းဆုံးနှစ်ခုဖြစ်မယ်ပေါ့နော်အဲ့လိုမျိုးရှိမယ်ပုံမှန်တိုင်းဆိုရင်တော့ဒါပေမဲ့ Flutter ကအဲ့ဒါကိုဖြည့်ရှင်းပေးမယ် Flutter နဲ့Flutter က Dart programming language ကိုသုံးတယ်အဲ့ဆိုတော့သူက one programming language ကိုပဲလေ့လာစရာလိုတယ်ပြီးရင်သူ့ရဲ့ code base ကလည်းတစ်ခုတည်းပဲပေါ့နော် single code base ဖြစ်တယ် Flutter နဲ့ရေးလိုက်တဲ့ application ကဒီ Android ဖုန်းတွေမှာလည်းအလုပ်လုပ်တယ်ပြီးရင် Apple ဖုန်းပေါ့နော် iOS ဖုန်းတွေမှာလည်းအလုပ်လုပ်တာရမယ်ပေါ့နော်အဲ့တော့ Flutter ရဲ့အဓိကအားသာချက်ကအဲ့ဒါပါပဲ Flutter လိုမျိုးအဲ့လိုမျိုး native combined application တွေကိုတည်ထွင်နိုင်တဲ့platform ပေါ့နော်အဲ့လို platform တွေလည်းရှိပါသေးတယ်အဲ့ဒါကိုနောက်ဗီဒီယိုမှာဆက်လက်တင်ပြပေးသွားပါအောင်မယ်အခုနားဆင်ပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုလေးကိုလည်းဆက်လက်အားပေးကြပါအောင်